Ay, nada. ကျနာမှာရှိရဲ့နေရာလေးတစ်ခုပါဘယ်လဲဘယ်နေရာမှာသိလားဒါဘာလဲဘာလဲမသိဘူးမသိဘူးအဲ့ခဏသွားလဲမယ်မသိတဲ့နေရာဒီကနေကန်အကိုတွေလိုက်ပို့တဲ့နေရာခဏသွားလဲမယ်အဲ့မှာဘာတွေရှိလဲဘလို့စားတောက်တွေပေါ်လဲဆိုတော့လိုက်ကြည့်ပြပါအောင်စားတောက်တွေမိတိုင်ကန်မိစားမဲ့မှာမှတရားတော့ရှိတယ်ဒီကစကူကြီးကြာနော်โอเคยောက်ပါပြီยောက်ပါပြီဆိုတော့ဘာတွေရှိမလဲတစ်ချက်ပြပေးမယ်ရှိမယ်နော်ရီလက်ခ်မှာစလုံးလို့ဒီဆိုတော့အခုဒါဒါဒါဘယ်နေရအောင်မြင်တာအောင်မြင်တာအောင်မြင်ပါပါကချင်ပြည်နယ်အောင်မြင်ပါပေါ့မြင်းတင်နာဟဲ့ဟယ်လိုဆောင်းရေဆောင်းရေဆက်တော့ဟယ်လိုဘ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 ယ်လို
到边的呀？还没有。那么没有啊，你妈嘞？什么阿米达？哦，阿米达。啊，阿米达。啊，三江不？到摩家来了，姐呢？啊。你妈嘞，去了给收了呀？啊，咱刚的。
င်းလေးရကောင်းအဲ့မမိုးရနေလားမသိဘူးကြောက်မနော်丢鱼呀啊你干什么那边你干什么谢谢的好生意送你来送你送你给你卖的吗少年子我看看你卖的没的你不拿了吧好你妈等了你妈妈自己呗自己呗今天一家他爸的你呀一路唱着顾客嘛笑话呢一路唱着ဒါဒီပေါ်တက်ကြည့်မယ်ဒီပေါ်တက်ကြည့်မယ်မလာလေဟာဒီလိုမျိုးတော့ဗာမျိုးစင်ကဒူးကြည့်တဲ့မျိုးစင်လေအားလုံးမြင်ရနားကြီးတော်တော်မိုက်တယ်နားမိုက်တယ်နော်ဟုတ်ကဲ့နားမိုက်တယ်ဒီစီးတော်ဟုတ်တော့ကျိုးနေတာလားဒါမှမဟုတ်ညောတယ်ကွာใช่เนี่ยล่ะนี่เนี่ยจองตัวเสร็จแล้วคุยแล้วครับครับบาดีสอดกูมั้ยเนี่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 ยเออยังไม่ได้ช่องมันเสียก็จริงอ่ะยังไม่พอยังไม่ได้那你要上啊师弟帮路了帮路了错没呢错没呢ยาบียาบีลาลายาบียาบีไอ้มันตัวนั้นยาบีตาตาI'm sorry.
ကဲဒါရီရောကြောင်းလေခုခုဆက်သားတို့ဖြန်းဆက်ရချင်းဖြစ်တော့မလေကြောင်းဟာဟာဒါဘီလို့ဘာရင်းစင်တိလိုက်ကြတာအဲ့ဒါပြောလိုက်ချင်းကလဲဘာစားပြီမဲသူဒီအချေစားတယ်ဗျာစားနမဘလို့ကိုစားစားပြေတို့ကချင်နာမေပေါ့ပေါ့မာတော့တပတ်ဝင်စားပြေဆိုပြီးတော့ဒီကနေရန်ကုန်မှာလို့ကြောက်တဲ့လူရတာတန်းတားရအောင်အဲ့ဒါကျနော်တန်းတားတော့အော်အဲ့ဒါပေါ့ပါသားလည်းမှာကြက်ပါကြက်ကြက်မှာလိုက်တာကြက်ကြက်အာကြက်မဟုတ်ဘူးလေအဲ့ဒါကြက်ဘာလည်းခါလောက်ဘူးလေမောင်စားပေါ့အဲ့ဒါမဟုတ်ဘူးမာမစားလို့ဆိုတော့ဘာလဲဘာကဘာမစားရရနေမှာလဲအဆက်စားတော့အဲ့ဒါအော်အဲ့လိုလားအဲ့လိုလေဟုတ်ပြီစားဒီဒီမယ်နော်ဆင်မိုင်းတာအကောင်းပါဗျာဆင်ဟုတ်အားလည်းကြည့်ရအောင်အားကြောက်မှောက်ဖို့ဒီကဒီမှာအခုစပြေစပြေစပြေမြန်ခွာရေရောမြန်ခွာရေဟိုဟာရေရောစားနေရစားကြည့်အားပါအောင်မစားဘူးဘလို့လေရတာ嗯。那有。嗯。哇。這個剛剛帶的牛肉米的這個。昨天變的也對的,喏。好的。還有呢。加點拿進來,哎,那牛。這個剛剛當到的那個過的。阿伯爹啊,去去嘛對也嘛,他老不殺。罵哦,喏。阿伯爹嘛不要不殺了。阿伯爹嘛不要,他嘛不殺了嘛啦。哎。你要幫我呀。嗯，你要听？现在你讲，哪里呀？这天是大太阳，是不是今天那天哎？没，现在就是那个过。我处理了。哪里呀？哪个天气吧？哪里呀？哪个？哪个天气？ငါကချင်းချင်းတချင်းမင်းမဆောင်ငါကချင်းချင်းဖြစ်ပါလေ။သူကတုတ်ဆောင်အချင်းကအော်ဒီမှာ။အနေဆိုတိုင်ဟင်းညော။ဒါချစ်ဆိုင်။အဲချစ်ဆိုင်ချစ်ဆိုင်။ဆန်မချစ်ဆိုင်ကိုဒီမှာဘယ်လိုခေါ်လဲ။ချစ်ဆိုင်ချစ်ဆိုင်လို့ပဲခေါ်။ချစ်ဆိုင်လို့ပဲခေါ်။ဒါပေမဲ့ဆရာဆောင်းပါလိမ့်မယ်။မမြက်ပေး။မမြက်ပေးဖို့ပဲ။ထားပြီးရောလေဆက်လို့ဘာသာကဘာမှမပြောနိုင်တော့ဘူးတော့ဆက်တယ်ထားတော့တော့ပြုတ်သွားတယ်နော်တက်တာဆက်ဆက်ပါမယ်